ရင်းမပင်ကောင်းဆင့်ရွာသာစိတ်ယောဂတဲ့သူကိုတရားမွေအကြမ်းမဲ့စစ်ကောင်စီစစ်တပ်ကပြစ်တက်ပြီးတော့မှရုပ်အလောင်းနဲ့နေအိမ်ကိုမီးရှို့ထားတယ်ဆိုတဲ့သတင်းကိုလည်းရရှိထားပါတယ်။စကိုင်းတိုင်းရင်းမပင်မြို့နယ်ကောင်းဆင့်ကျွာသာစိတ်ယောဂတဲ့သူကိုတရားမွေအကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကယနေ့ဇန်နဝါရီလ9ရက်နေ့မွန်လွယ်ပိုင်းမှာပြစ်တက်ခဲ့ပြီးတော့မှနေအိမ်နဲ့ရုပ်အလောင်းကိုမီးရှို့ခဲ့တယ်ဆိုတဲ့အကြောင်းဒေသခံပြည်သူတွေကပြောပြပါတယ်။ရှင်းမပြေမြို့နယ်အတွင်းမှာယနေ့နေ့ပိုင်းကနေစတင်ပြီးတော့မှတရားမဝင်အကြမ်းမဲ့စစ်ကောင်စီအဖွဲ့များနဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့များကြောင့်တိုက်ပွဲတွေကဖြစ်ခဲ့ပါတယ်။တရားဝင်အကြမ်းမဲ့စစ်ကောင်စီဘက်ကနေပြီးတော့မှထိခိုက်ဒေဆုံးမှုများတဲ့အတွက်ကြောင့်စုတ်ခွာထွက်ပြေးလာတဲ့အချိန်တွင်းမှာပဲကောင်းဆင့်ကျွရမှာလက်နက်များဖြစ်ပေါက်အတနက်များဖြစ်ပေါက်ပြီးတော့မှဝင်ရောက်လာပြီးစိတ်ရောဂါတဲ့သူကိုပြစ်တက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။တရားဝင်အကြမ်းမဲ့စစ်ကောင်စီတပ်တွေကရွာကိုတနက်တွေပြစ်ပေါက်ပြီးဝင်လာတာလို့သိရတယ်။အဲ့ဒါရွာမှာရှိတဲ့စိတ်ယောဂခံစားနေရတဲ့သူကိုပြစ်တက်ပြီးနေအိမ်နဲ့ရုပ်အလောင်းကိုမီးရှို့သွားတယ်လို့သိရပါတယ်။တိရတူအမိကိုတော့အတီးပြုလို့မရသေးပါဘူး။ရွာမှာလည်းအကုန်လုံးထွက်ပြေးနေရတယ်။ဖုန်းတိုင်းတွေလည်းမရဘူး။ဘဲသူဘဲဝါဆိုတာအတီးပြုဖို့ခက်နေတယ်လို့ဒေသခံတွေကနေပြောမှပြောပြလာပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာတရားမဝင်အကြမ်းမဲ့စစ်ကောင်စီမင်းအွန်လိုင်းဟွန်ဆင်နဲ့တွေ့ဆုံမှုမင်းအွန်လိုင်းနဲ့တွေ့ဆုံမှုပေါ့နော်။ဒါဟွန်ဆင်နဲ့တွေ့ဆုံမှုလူတက်ကောင်အချင်းချင်းတွေ့ဆုံမှုဖြစ်တယ်ဆိုတဲ့အကြောင်းဩစတြေးလျမှာရောက်နေတဲ့မြန်မာများနဲ့ကမ္ဘောဒီးယားများကစုပေါင်းပြီးတော့မှဒါဆန္ဒပြကြပါတယ် today, all the way from Melbourne with Sylvan and with David last night. And I know that there are so many other community organizations, especially the from Cambodian community, from Melbourne, from Sydney, and also here in Canberra. We're here to stand firm with our friend, Burmese, Myanmar friends, for the democracy in Myanmar, and we call upon the Minh Ong Liang's junta military regime to respect the wish of the Myanmar's people for the election in November last year, and call upon the regime to respect human rights and also to drop all charges against the political prisoner in Myanmar. Thank you, sir. ဒါကတော့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆင်နဲ့လူသက်စစ်ကောင်ဆောင်တရားမွင်မဲအောင်လှိုင်နဲ့တွေ့ဆုံမှုလူသက်ကောင်အချင်းချင်းတွေ့ဆုံမှုအဖြစ်ဩစတြေးလျမှာရောက်နေတဲ့မြန်မာနဲ့ကမ္ဘောဒီးယားတွေကကမ္ဘောဒီးယားလူမျိုးတွေကယနေ့စုပေါင်းပြီးတော့မှဆန္ဒပြခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျာအရာတော်မှာလည်းဒါကျွန်တော်တို့ဒီဟိုစင်ကိုကန့်ကွက်ကြောင်းဖက်စစ်စစ်အာဏာရှင်ကိုဆန္ဒပြတယ်ဆိုတဲ့အကြောင်းတွေလည်းဒါဆက်လက်ပြီးတော့မှဆန္ဒပြခဲ့တယ်လို့နေပြီးတော့မှရောက်နေတော့ဟိုအာဏာရှင်ဟိုစင်ကိုယခုည7နာရီမှာတန်မုံတီဆန္ဒပြဖို့အတွက်ကိုလည်းကျွန်တော်တို့မြန်မာနိုင်ငံမှာနှူးဆော်ထားပြီးသွားပြီဖြစ်ပါတယ်နေပြည်တော်ကိုလာရောက်ပြီးတော့မှတရားမွင်အကြမ်းမဲ့ခေါင်းဆောင်မင်းအောင်လှိုင်ကိုကူညီနေတဲ့ဟွန်ဆင်ကိုယခုည7နာရီမှာပြည်သူတွေအနေနဲ့ဒါဆန္ဒပြဖို့နှူးဆော်တန်လို့နှူးဆော်တော်လှန်ရေးဦးဆောင်သူတွေတချို့ကတိုက်တွန်းထားပါတယ်အဲ့တော့ဒီဟွန်ဆင်ကိုလုံးဝလုံးမရှိပါဘူးကျွန်တော်တို့ပြည်သူလူထုအနေနဲ့ဒီညမှာတန်ဖိုးနေတီးလို့ရပါတယ်ဒီလိုတန်ဖိုးတီးပြီးဟွန်ဆင်ကိုကန့်ကွက်လို့လည်းရပါတယ်အချင်းချင်းနှူးဆော်ပြီးတန်ဖိုးတီးဖို့တိုက်တွန်းကန့်ကွက်လို့ရပါတယ်ရန်ကုန်တော်လှန်ရေးလူငယ်တူကပြောပါတယ်အဲ့တော့ဒီနေ့ညမှာမြန်မာစံတော်ချိန်၈နာရီမှာရန်ကုန်မှာကောမြန်မာပြည်အနှံ့အပြားမှာကောတံပုံးတွေကိုတီးပြီးတော့မှဒီတရားမွင်အကြမ်းမဲ့စစ်ကောင်စီနဲ့လာတွေ့တဲ့ဟွန်ဆင်ကိုစန့်ကျင်ဆန္ဒပြကြမှာပဲဖြစ်ပါတယ်။ရင်းမပင်မြို့နယ်မှာကြောက်မော်စံပြကျွေးရမှာအကြမ်းမဲ့စစ်ကောင်စီစစ်အာဏာရှင်စန့်ကျင်ဆန္ဒပြမှုပွဲတွေယနေ့ဇန်နဝါရီလ9ရက်နေ့မှာဆက်လက်ပြီးတော့မှအောင်မြင်ခဲ့ပါတယ်။စုံချောင်းမှာလည်းဖက်စစ်စစ်ကောင်စီလာရောက်တွေ့ဆုံနေတဲ့ဟွန်ဆင်ကိုကန့်ကွက်စုံချတယ်ဆိုတဲ့ကြောင့်ခြေတဲ့ဆန္ဒပြမှုပွဲတွေအောင်မြင်ခဲ့ပါတယ်။ရှင်းမပင်အရှိတ်ချံရွာငယ်မှာလဲဒါပြည်သူများဒီနေ့ဥဆောင်ပြီးတော့မှအကြမ်းမဲ့ဆင်အာနာရှင်တော်လည်းဆန္ဒပြမှုတပိတ်တွေဆက်လက်ပြီးတော့မှအောင်မြင်ခဲ့ပါတယ်။ရှင်းမပင်မှာတရားမွင်အကြမ်းမဲ့စစ်ကောင်စီရင်တန်းကိုပရိသတ်မိုင်းတုံးလိုက်နဲ့တိုက်ခိုက်လိုက်သလိုစစ်ကားနှစီပေါ့နော်အကြမ်းမဲ့စစ်ကောင်စီဘက်ကစစ်ကားနှစီအားလမ်းဘေးကိုထိုးချသွားပြီးတော့မှစစ်သားအများပြားတိုက်ဆုံနိုင်ပါတယ်ခင်ဗျာ။အဆိုပါဖောက်ခွဲမှုကြောင့်စစ်ကောင်စီစစ်ကားနှစီအားလမ်းဘေးထိုးချပြီးစစ်ကောင်စီတပ်သားတွေတိုက်ဆုံမှုတွေဖြစ်နိုင်တယ်လို့ဒေသကာကွယ်တပ်တွေရဲ့ထံအနေရောမှသိရပါတယ်။
ဟိုစင်နဲ့မဲအောင်လည်းတွေးဆမှုလူသက်ကောင်ချင်းချင်းတွေးဆမှုအဖြစ်ဩစတြေးလျမှာရောက်နေတယ်မြန်မာနဲ့ကမ္ဘောဒီးယားများစုပေါင်းဆန္ဒပြကြပါတယ်ခင်ဗျာရင်းမပင်ရင်းမပင်မှာလည်းကျွန်တော်တို့ရွှေနယ်သွေးတပိတ်စကြောင်ခြိတဲ့ဆန္ဒပြမှုတပိတ်တွေအောက်မြင်ပါတယ်ခင်ဦးရွာတဲ့ကုံရွာကိုတရားမွင့်အကြမ်းစစ်ကောင်စီတပ်တွေကဒုရီယာချင်းထပ်မံမီးရှို့ပြီးတော့မှရွာလုံးချို့အခုအချိန်မှာအရေးပေါ်ထွက်ပြေးနေရပါတယ်။စကိုင်းတိုင်းခင်ဦးမြို့နယ်ရွာတဲ့ကုံချေရွာကိုတရားမွင့်အကြမ်းစစ်ကောင်စီတပ်ဖွဲ့များနဲ့ပြည်စော်ဒီတွေ80ခန့်ဟာယနေ့ဇန်နဝါရီလ9ရက်နေ့ညနေ9နာရီကမှကျေးရွာတွင်ရောက်ရှိလာပြီးပြည်သူပိုင်းနေအိမ်များကိုဒုရီယာချင်းထပ်မံမီးရှို့ဖျက်ဆီးလိုက်ပါတယ်။ယခုအချိန်မှာဆိုလို့ရှိရင်တော့ရွာလုံးချို့ထွက်ပြေးနေရတဲ့ဆိုတဲ့အကြောင်းခင်ဦးမြို့နယ်တရင်မှပြန်ကြိုင်ဖွဲ့တာဝန်ရှိတဲ့သူတို့ကပြောပြပါရယ်ခင်ဗျာရွာတိတ်ကုန်းကျွရကိုတရားမွင့်အကြမ်းမစစ်ကောင်စီကနိုဝင်ဘာလ13ရက်နေ့ကပထမအကြိမ်မီးရှို့ဖျက်ဆီးခဲ့ပါတယ်ပြည်သူအိမ်နေအိမ်တွေပြည်သူပိုင်းနေအိမ်30ကျော်လောက်ဖျက်ဆီးခဲ့တယ်လို့သိရပါတယ်ခင်ဗျာဖက်ဆစ်စစ်ကောင်စောင်းတရားဝင်မင်းအောင်လှိုင်ကိုလမ်းရောက်တိုက်ဆုံမဲ့အာဏာရှင်ဟွန်ဆန်းကိုရန်ကုန်လူငယ်တွေကမောက်ထုတ်ဆန္ဒပြမှုတွေလည်းယနေ့ဒါဇန်နဝါရီလ9ရက်နေ့မှာပြုလုပ်ခဲ့ကြပါတယ်ခင်ဗျာရိုက်ကောမှာတရားမွင့်အကြမ်းမစစ်ကောင်စီစစ်တပ်ကဒီဘက်မှာအင်အားလုံးရင်ဖြစ်ထိုးစစ်ဆင်တာတွေလုပ်တယ်လို့သိရပြီးတော့မှပြည်သူ၃ဦးပြစ်ဒဏ်ခံရပြီးလက်နက်ကြီးကြီးတဲကြတဲ့အတွက်ကြောင့်တဦးသေးဆုံးပါတယ်ဒေတာခံထောင်ချီရဆိုလို့ရှိရင်တော့ယနေ့ခုအချိန်မှာအရေးပေါ်ထွက်ပြေးတင်းရှောင်းနေရပါတယ်ကင်းနေပြီးနဲ့ရိုက်ကောမြို့မှာမိုးလုံးအပအဝင်ရက်ွက်များတင်မှာတိုက်ပွဲတွေဖြစ်ပွားလည်းရှိပါတယ်ပြည်သူ၃ဦးကိုပြစ်ဒဏ်ခံရတဲ့ဒေတာခံပြည်သူအများပြားထွက်ပြေးနေရတယ်လို့ဒေတာခံပြည်သူတွေကပြောပြပါတယ်တရားမွင့်အကြမ်းမစစ်ကောင်စီတဲ့လက်နက်ကြီးကြီးထိမှန်တဲ့အတွက်ကြောင့်ဒေသပြည်သူကာကွယ်ရေးတပ်တုံးလဲဒဏ်ရာရရှိထားတယ်လို့စစ်ရေးတရင်ရက်ွက်အရာကျွန်တော်တို့သိရပါတယ်ခင်ဗျာတရားမွင့်အကြမ်းမစစ်ကောင်စီစစ်တပ်နတ်တောင်စကန်ကိုကင်းဒီတက်မတော်ကဝင်ရောက်ပြီးတော့မှတင်ပိုင်လိုက်ပြီးတော့မှစစ်ကူလာတဲ့ရဟရှင်များကဒါတပ်အပေါ်မှာဘုံကျဲချတဲ့အတွက်ကြောင့်အထိနာပါတယ်ထိုင်းစစ်တပ်ကနယ်မြေကျော်ကြီးချမှုမရှိစေရန်စစ်ပေးချောင်တွေကိုကူညီရန်လဲအသည့်ပြင်ထားတယ်ဆိုတဲ့သတင်းတွေကိုလည်းသိရပါတယ်ကင်းဒီပြည်နယ်ဒါကျွန်တော်တို့ရှားတော့မြို့နယ်မှာထိုင်းမြန်မာနယ်စပ်နန်းပန်ချောင်းအနီးမှာရှိနေတဲ့စစ်ကောင်စီရဲ့နှက်တောင်တပ်စခန်းကိုယနေ့နေ့ပိုင်းမှာကင်းဒီတက်မတော် KA ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့မှစစ်ကူလာတဲ့ရဟရင်ကတပ်များပေါ်မှာဘုံကျတိုက်ခိုက်တယ်လို့ကင်းဒီတက်မတော် KA ကနေပြီးတော့မှပြောပါတယ်စခန်းသိမ်းနိုင်တာရဲ့အဲ့တော့အရှင်မိတာတွေလည်းယခုချိန်မှာရှိပါတယ်အဲ့တော့စစ်သားတိတ်ဆုံးစင်းရဲ့အတီကြကတော့ကျွန်တော်တို့စီမှာမြောက်သေးဘူးပါမြောက်သေးဘူးဆိုပေမဲ့ KAKMPP အတွင်းမှုတက်ဦးအောင်ဆန်းမြင့်ကနေပြီးတော့မှပြောပြပါရစေခင်ဗျာလက်ရှိမှာကတော့ထိုင်းနေဂျာစောင့်တက်နဲ့ထိုင်းတော်ဝင်တက်မတော်ကထိုင်းနိုင်ငံဘက်ကြောင့်ကိုမြန်မာနိုင်ငံဘက်ကကြီးများမကြောက်စီမကြောက်ရောက်မိစီရင်ပေါ့နော်အသိပင်ထားပြီးတော့မှတိုက်ပွဲများပုံမှုပြင်းထန်လာနိုင်တဲ့အတွက်ကြောင့်စစ်ပေးဆောင်များကူညီပေးရေးအသိပင်ထားရတဲ့ဆိုတဲ့အကြောင်းယနေ့တနင်္လာရှင်းလင်းပွဲမှာလည်းထိုင်းတော်ဝင်ရှိလူတွေကပြောဆိုခဲ့တဲ့ဆိုတဲ့အကြောင်းမဲဆောက်သတင်းမီဒီယာကနေမှသတင်းဖော်ပြထားတာကိုလည်းတွေ့ရပါတယ်ခင်ဗျာမြန်မာနိုင်ငံဆိုလို့ရှိရင်တော့မြစ်တီအာနာရှင်မှလက်မခံမှုဆိုတဲ့အဟောက်ကိုပြသတဲ့အနေနဲ့ဟွန်စင်းနဲ့တရားမွင့်အကြမ်းမစစ်ကောင်စီမင်းအွန်လိုင်းတပ်ပုတ်တွေကိုခြေနဲ့နေပြီးမိတွေရှုပ်ပြီးမုံရွာမှာဘကတကျောင်းသားတွေကယနေ့ဇန်နဝါရီလ9ရက်နေ့မှာကျွန်တော်တို့ဆန္ဒပြနိုင်ခဲ့ကြပါတယ်ခင်ဗျာတရချောင်းမှာအသက်မပြည့်သေးတဲ့လူငယ်သုံးဦးပါဝင်ပြည်သူလေးကိုတရားဝင်အကြမ်းမစစ်ကောင်စီကပြစ်တက်လိုက်တယ်ဆိုတော့ဗီဒီယိုရုပ်သံနဲ့လူမှုကွန်ရက်ပေါ်မှာပြန့်နှံ့ထားပါတယ်။တနင်္လာနေ့တိုင်းဒဝယ်မြို့နယ်တရချောင်းမြို့ကင်းချစ်ကျေးရွာမှာအသက်မပြည့်သေးတဲ့ကလေးငယ်သုံးဦးပါဝင်ပြည်သူလေးကိုတရားဝင်အကြမ်းမစစ်ကောင်စီတွေဘက်ကနေဦးခေါင်းကိုတနက်နဲ့တိတ်ပြီးပြစ်တက်သွားတယ်လို့ဒေသခံတွေပြောကြားချက်ရကျွန်တော်တို့သိရပါတယ်။တရားဝင်အကြမ်းမစစ်ကောင်စီတပ်က PDF ဆိုပြီးမှဆုတ်ဆဲပြီးမောင်ခန့်စင်ထွေးအသက်14နှစ်မောင်အောင်တပ်ဖြူ18နှစ်မောင်ရဲစော်တိုင်း18နှစ်မောင်အောင်တပ်ဖြူအသက်19နှစ်တို့ကိုဥကောင်းတိတ်ပြီးပြတ်တက်သွားတယ်လို့သိရပါတယ်ခင်ဗျာရွာသားတွေကလက်ရှိအချိန်မှာကြောက်နဲ့တကြနဲ့ထွက်ပြေးတာပါကလေးတွေရောလူကြီးတွေပေါ့အဲ့ဒီအချိန်မှာပြန်လုံနေတဲ့မောင်ခန့်စင်ထွေးအသက်14နှစ်မောင်အောင်တပ်ဖြူ18နှစ်မောင်ရဲစော်တိုင်း18နှစ်မောင်အောင်တပ်ဖြူအသက်19နှစ်တို့ကို PDF လို့ဆွဆွဲပြီးဥကောင်းတိတ်ပြီးပြတ်တက်သွားတယ်လို့သိရပါတယ်ဒီနေ့မုန်းလဲ၁၂နိုင်ခွဲမှာဖြစ်သွားတယ်လို့မိဘဆွေမျိုးတွေကနေပြီးတော့မှပြောပြပါတယ်ခင်ဗျာ။ကရင်မှာ BGF အမှတ်133တက်ရင်ပြစ်ခတ်တဲ့လက်နက်ကြီးကြီးဘလဲပဲရွာကိုကြားရောက်ပြီးဦးစောထွန်းတင့်ထိမှန်တေဆုံးနေဆိုတဲ့သတင်းကိုလည်းသိထားရပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးတော့မှအသေးစိတ်ကိုစပီအောင်ဆက်လုပ်ပေးပါမယ်ခင်ဗျာ။ကရင်ပြည်နယ်ထီတလူထာကျေးရွာအုပ်စုဘလဲပဲရွာကို BGF အမှတ်133တက်ရင်ပြစ်မှတ်တဲ့ပြစ်ခတ်လိုက်တဲ့ပေါ့နော်လက်နက်ကြီးကြီးဟာဇန်နဝါရီလ6ရက်နေ့ည6နာရီမိနစ်နဲ့စင်မှာကြောက်ရောက်ခဲ့ပြီးတော့မှတောင်ယာကနေပြီးတော့မှပြန်လာတဲ့အသက်54နှစ်အရွယ်ဦးစော
ထုံးတင်ဝမ်းပိုက်ကိုထိမှန်ပြီးတော့မှပွဲချင်းပြီးတည်ဆုံးခဲ့တယ်လို့ဒေတာခန်ကြီးရပြောကြားချက်ရသိရပါတယ်ခင်ဗျာအကြမ်းမဲ့စစ်ကောင်စီလက်ကမ်းဗီဂျီအမှတ်13313တန်ရာဆိုလို့ရှိရင်ဇန်နဝါရီလ6ရက်နေ့ညပိုင်းမှာစတင်ပြီးတော့မှထိတလူထားချေရွာအုပ်စုပလက်ပေရွာအနီးတစ်ဝိုက်ကိုလက်နက်ကြီးကြီးအများရွေချက်မဲ့အတိတ်ပဲမင်းနဲ့ပြစ်ခတ်နေတယ်လို့သိရပါတယ်ခင်ဗျာဒါအပြင်ယနေ့ဇန်နဝါရီလ9ရက်နေ့နေ့နဲ့တနာရီ10မိနစ်အခါမှာလည်းအကြမ်းမဲ့စစ်ကောင်စီကင်းထောင်လေးရင်တစည်းဟာမဲဝိုင်ဒေတာပေါ်ကိုပြန်ဝယ်ပြီးထောင်လန်းမှုတွေပြုလုပ်ခဲ့ခြင်းဖြစ်တဲ့ဆိုတဲ့အကြောင်းဒေတာခန့်ပြည်သူများအနေဖြင့်သတိဝရီယာဖြင့်ညီတိုင်းကြဖို့အတွက်ကြေးရွာအုပ်စုခေါင်းဆောင်တွေကအတိပေးထားတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာတရချောင်းမှာအတက်မပြေသေးတဲ့ကလေးငယ်3ဦးအပါအဝင်ပြည်သူလေးကိုတရားဝင်အကြမ်းမဲ့စစ်ကောင်စီဘက်ကဥကောင်းကိုတန်းတန်းနဲ့တိတ်ပြီးပြစ်တတ်ပါတယ်ရွာသားတွေကယခုလက်ရှိအချိန်မှာကြောက်လန့်တကြားနဲ့ထွက်ပြေးနေရပါတယ်ကလေးတွေရောလူကြီးတွေရောပါပါတယ်ဒီနေ့မိုးလက်ဆက်နိုင်ခွဲလောက်မှာဖြစ်သွားပါတယ်လို့သိရပါတယ်ခင်ဗျာအရာတော်ဘက်ကနေပြောမှလာတဲ့အကြမ်းမဲ့စစ်ကောင်စီချင်းလင်တက်ကိုမိုင်းဆွဲတိုက်ခိုက်လိုက်တဲ့ခါမှာအရာရှိတဦးအပါအဝင်အကြမ်းမဲ့စစ်ကောင်စီဝင်6ဦးတေဆုံးပါတယ်အဆိုပါတိုက်ခိုက်မှုကြောင့်ထဏ်ရာရရှိသွားတဲ့အကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့ဝင်2ဦးလည်းမုံရွာဆေးရုံမှာတေဆုံးသွားတယ်လို့သိရပြီးတော့12ဦးထိခိုက်ဒဏ်ရာရရှိသွားပါတယ်ဝက်လက်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ရဲ့နောက်ဆက်တွဲသတင်းနဲ့ယနေ့ဇန်နဝါရီလ9ရက်နေ့သတင်းမှလည်းထုတ်ပြန်ထားတော့ကိုလည်းကျွန်တော်တို့တွေ့ရပါတယ်ခင်ဗျာ။စကိုင်းတိုင်းအတွင်းမှာမြို့နယ်တချို့မှာမိုဘိုင်းဖုန်းများဖြတ်တောက်ခံရပြီး SMS ပင်ပို့လို့မရတော့တဲ့အနေအထားမျိုးတွေဒီကိုယခုလက်ရှိအချိန်မှာရှိနေတယ်လို့သိရပါတယ်။အဲ့ဒီတော့အကြမ်းမဲ့စစ်ကောင်စီကသူတို့စကိုင်းတိုင်းကိုမဲနေတယ်ဆိုတဲ့အကြောင်းသိရပါတယ်။အဲ့တော့စကိုင်းတိုင်းအတွင်းမှာကဏီရဲ့ပလဲရဲ့ဘူးတင်ရဲ့ရှင်းမပင်အရာတော်နဲ့ပင်လယ်ဘူးမျိုးနယ်တွေမှာမိုဘိုင်းဖုန်းလိုင်းတွေပြတ်တောက်လိုက်ခံရပါတယ်။ SMS ပင်ပို့လို့မရတော့ဘူးဆိုတဲ့ကြောင့်ဒေတာခန်ကြီးရဲ့ပြောကြားချက်အရသိရပါတယ်။ကဏီမျိုးနယ်ပလဲမျိုးနယ်ဘူးတလင်မျိုးနယ်ရှင်းမပင်မျိုးနယ်အရာတော်မျိုးနယ်နဲ့ပင်လယ်ဘူးမျိုးနယ်တို့မှာဖုန်းခေါ်ဆိုမှုနဲ့ SMS ပေးပို့မှုတစ်ခုမှတုံးလို့မရဘူးဆိုတဲ့ကြောင့်ဒေတာခန်ကြီးရဲ့ပြောကြားချက်အရသိရပါတယ်ခင်ဗျာ။စကိုင်းတိုင်းမျိုးနယ်အများစုမှာမူလကမိုဘိုင်းဖုန်းအင်တာနက်များပြတ်တောက်ထားမှာယခုအခါမှာမိုဘိုင်းဖုန်းလိုင်းများကိုပါဖြတ်တောက်လာတယ်လို့သိရပါတယ်ခင်ဗျာ။ရှင်းမပင်မှာအကြမ်းမဲ့စစ်ကောင်စီတော်လှန်ရေးရွာပေါင်းစုံတပိတ်ချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။ဖားကတ်မှာလည်းအကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ဘက်မှရက်တည်တဲ့ဟွန်စင်ပုံကိုမီးရှို့ပြီးစစ်အာဏာရှင်စန့်ကျင်ရေးချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်ခင်ဗျာ။ကလေးမျိုးမှာလည်းကျွန်တော်တို့ဒီဟွန်စန်ကိုပေါ့နော်ဒီအလိုမရှိဘူးဆိုတဲ့ကြောင့်ဆန္ဒပြမီးရှို့တဲ့တပိတ်တွေအောင်မြင်ခဲ့ပါတယ်။ရှားတော်မျိုးနယ်ရှိစစ်ကောင်စီရဲ့နှစ်တောင်တပ်စခန်းကို KAR တင်ပိုက်လိုက်ပြီးတော့မှစစ်သားလေးကိုအရှင်ဖမ်းမိထားပါတယ်။စစ်ကောင်စီကလေကြောင်းမတဆင်ပြန်လဲတိုက်ခတ်တဲ့ကြောင်အဲ့ဒီစခန်းကိုလက်မလွတ်ဟုပြောပါတယ်ခင်ဗျာရန်ကုန်ပန်းစုတန်းအကောက်ခုံရုံရှိမှာဘုံတွေ၃ချိန်ကွဲပါတယ်စစ်သားတွေထိခိုက်တယ်လို့မင်္ဂလာတောင်ညွတ်မှာလည်းဘုံတွေကွဲတယ်လို့မန္တလေးမှာလည်းဒီအကြမ်းမဲ့စစ်ကောင်စီစစ်တပ်ပိုင်းမြောက်ရီဘန်ဘုံများပြစ်ခတ်ပြီးအနေအထားတော်များများမှာဘုံတွေကွဲပါတယ်ခင်းမျိုးတွေမှာလည်းအသက်၁၂နှစ်အရွယ်အပြင်းမဲ့ကလေးငယ်မောင်ချစ်ကောင်းကိုတရားမဝင်အကြမ်းမဲ့စစ်ကောင်စီတွေဘက်ကပြစ်တတ်လိုက်ပါတယ်ခင်ဗျာတရားမဲ့အကြမ်းစစ်ကောင်စီမင်းအောင်လှန်ဤကိုလအွင့်မြည်ဖြစ်သူရဲ့မွေးရပါနှလုံးရောဂါခွဲစိတ်ကုတရဲ့အိန္ဒိယနှလုံးအထုကုဆရာဝန်2ဦးရန်ကုန်တို့ခေါ်ယူနေတယ်ဆိုတဲ့သတင်းကိုလည်းသိရပါတယ်ခင်ဗျာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့မှပြည်သူလူထုတွေရဲ့ comment ကိုကျွန်တော်ကြည့်ရအောင်အဲ့တော့အကြမ်းစစ်ကောင်စီမင်းအောင်လှန်ကိုပြောချင်တယ်ကိုရဲ့မြေးတောင်မှာအလောက်တိခင်ဗျာတဲတဲလို့ဖြစ်နေပြီဆိုလို့ရှင်တိုင်းပြည်မှာရှိနေတဲ့ကလေးတွေခင်ဗျာတတ်ခဲ့တဲ့ဟာတွေခမရအကြမ်းဖက်ခဲ့တဲ့ဟာတွေအဲ့ဒါတွေအားလုံးကခမရတာသမီးတွေတိလားခမရကိုရဲ့မြေးတော်မှာအဲ့လိုတဲတဲလုပ်တယ်ဆိုလို့ရှိရင်လေတိုင်းပြည်မှာရှိနေတဲ့ပြည်သူလူထုခမရကတတ်မို့ထားရမယ်ခမရတတ်မို့မထားဘူးခမရလုံနေတဲ့ရက်ကွက်ခမရလုံနေတဲ့စိတ်တက်ခမရတို့အကြမ်းစစ်ကောင်စီရဲ့တက်ထဲမှာလေခမရပြီးဆိုလည်းပဲခမရပြစ်ထားတဲ့သူတွေအများကြီးရှိတယ်ဆုတ်ပြတ်တက်နေတဲ့လူတွေလည်းအများကြီးပဲရှိတယ်နော်ဟုတ်ပြီလားကိုကိုရိုင်းကြတော့တဲတဲလှုပ်နေတယ်အေးတခြားကိစ္စတွေတိုင်းပြည်မှာရှိနေတဲ့ကလေးတွေကအားလုံးအစားကုသသမီးလို့ချစ်တယ်ချစ်တတ်မှာခင်ဗျားတို့ရမှာနော်တမန်ရာလူကြတော့မှန်းပြီးတော့ဝင်းကြီးနေရာတွေကြတော့ယူပြီးတော့ကျန်တဲ့ကိစ္စတွေအားလုံးကကိုရဲ့သားသမီးလို့သဘောမထားနိုင်ဘူးဆိုလို့ရှင်ခင်ဗျားတို့ကဆက်ပြီးကြဆုံးပါပဲနော်အုတ်ချုပ်တတ်လို့ရှင်မြန်မာနိုင်ငံမှာလက်နက်ကင်စရာမလိုပါဘူးနော်လက်နက်ကတော့စောင့်ထားရမယ်ဒါပေမဲ့တုံးမတုံးတုံးစရာမလိုဘူးဆိုတော့ပြောချင်တယ်เนาะတရားမဝင်ကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်နဲ့တွေးဆုံဆင်းနေမှုမြန်မာနိုင်ငံအတွက်အကျိုးမရှိတဲ့အတွက်ကြောင့်ပြည်သူများဒေါသထွက်ပါတယ်စစ်ကောင်ဆောင်များကိုလူအတန်းဝိုင်းအနေနဲ့ပေးကြမယ်ဆိုတော့မှလည်း CR page ကလည်းပြောပါတယ်ဟိုစင်အကိစ္စနဲ့ပတ်သက်ပြီးဖြစ်ပါတယ်ခင်ဗျာ
ရှိဘူးမှာဟောစင်အလိုမရှိပါဘူးစစ်ကောင်စီကိုထောက်ခံသူတို့ရန်သူကြွေးကြော်တန်းနေတဲ့သူအကြမ်းမဲ့စစ်တပ်စန့်ကျင်ကြောင်ပြည်သူများဆန္ဒပြခဲ့ကြပါတယ်ခင်ဗျာမတူပီဟာကန်လကီလုံနဲ့လုံလောကြွေးရများကြားသို့တရားဝင်အကြမ်းမဲ့စစ်ကောင်စီကအင်အားအလုံးအပြည့်ထိုးစစ်ဆင်နေတယ်လို့ရွာသား9ဦးကိုလည်းတရားဝင်အကြမ်းမဲ့စစ်ကောင်စီကလူသားတိုင်းဖြစ်အသုံးပြုပါတယ်ခင်ဗျာnet 2020 အတွင်းမှာကော်တူလေးနယ်မြေမှာဖြစ်ပွားတဲ့တိုက်ပွဲအနှစ်ချုပ်စင်းကိုကြည့်မယ်ဆိုလို့ရှိရင်တော့ KNY ထုတ်ပြန်ကြမှာတိုက်ပွဲပေါင်း 3,152 ကြိမ်ဖြစ်ပြီးစစ်ကောင်စီတပ်သား 2,190 ဦးသေဆုံးပါတယ်ခင်ဗျာတရားမဲ့အကြမ်းမဲ့စစ်ကောင်စီနဲ့ဆက်ဆက်နေတဲ့လုံနေတဲ့စီးပွားရေးလုပ်ငန်းတွေကိုတားဆီးပေးဖို့ဂျပန်အစိုးရထံပြည်သူများပါဝင်လက်မှတ်ထိုးတောင်းဆိုနိုင်ပါတယ်ဂျပန်အစိုးရအနေနဲ့မြန်မာနိုင်ငံမှာဒီမိုကရေစီပြန်လည်မရမချင်းပေါ့နော်စီမံကိန်းကရှိရရှိရမယ့်အမျက်စွန်းတွေကိုနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ပြီးထိန်းချုပ်ထားဖို့လှုံ့ဆော်တင်တယ်လို့ GFM ကနေပြောမှာပြောဆိုထားပါတယ်ခင်ဗျာ Raiko Shadow Ka Lan ကိုဇန်နဝါရီလ13ရက်နေ့ထိကိုတွာလာခွင့်နဲ့ပိတ်ထားမယ်လို့ KNDF တည်ရင်14ကတရားဝင်ထုတ်ပြန်ထားပြီးသွားပြီးဖြစ်ပါတယ်ခင်ဗျာဟိုစင်မြန်မာနိုင်ငံလာတဲ့နေ့ရန်ကုန်မန္တလေးမှာပုံပေါက်ကွဲမှုတွေဖြစ်ပွားခဲ့ပါတယ်တန်တောင်ကြီးမှလည်းရေလာခတ်တဲ့ခလာရ604မှာစစ်သား3မိုင်းဆွဲခံရပြီးတော့မှတေဆုံးပါတယ်ခင်ဗျာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးကန့်ကွက်တဲ့ကြားကပဲဟိုစင်ကဒီတရားမွေအချက်မဲ့စစ်ကောင်စီမင်းအွန်လိုင်းထံကိုလာပြီးတော့မှသူတွေ့ပါတယ်ခင်ဗျာဒါလေးအားလုံးကတော့ကျွန်တော်တို့ဒီနေ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့သတင်းတွေဖြစ်ပါတယ်ခင်ဗျာအကယ်၍ဆက်လက်ပြီးတော့မှထူးခြားတဲ့သတင်းတွေရှိလို့ရှိရင်တော့ကျွန်တော်တို့ဆက်လက်ပြီးတော့မှညာရင်းချင်းကိုလိုက်ပြန်လွှင့်ပေးမှာဖြစ်ပါတယ်နော်အဲ့တော့ဒီနေ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့သတင်းတွေကတော့ဒီညပဲဖြစ်ပါတယ်ခင်ဗျာ